ကျွန်တော်တို့တောင်သူကြီးတွေမမိကြသေးလားမသိဘူးเนาะဆိုတော့ကျွန်တော်လွန်ခဲ့တဲ့ဒီ10နှစ်20လောက်ကဆိုလို့ရှိရင်ကျွန်တော်တို့ရဲ့လေခွက်တွေထဲမှာလေခွက်တွေထဲမှာဒီတေကောက်ကိုယူရီးယားတအိတ်လောက်ကျွေးလိုက်မယ်ဆိုလို့ရှိရင်ပဲစဘာပင်ကတကယ်ချိန်မနိုင်အောင်ပဲဖြစ်ထွန်းပြီးတော့မှဟိုအပင်တွေပွားများခဲ့ကြတယ်ပေါ့နော်ဆိုတော့ဒါပေမဲ့ဒီဘက်ခင်မှာကြာလို့ရှိရင်ကျွန်တော်တအိတ်သေးကျွေးုံနဲ့မလုံလောက်တော့ပဲနဲ့ဒီ2အိတ်ကျွေးရတယ်တစ်နှစ်တစ်နှစ်2အိတ်ကနေ3အိတ်ထပ်ပြီးတော့ကျွေးလာရတဲ့အနေအထားမျိုးတွေဖြစ်နေတယ်ပေါ့နော်မိစရာရှိလာတာကဒီဓမ္မဩဇာတွေကတကယ်ပဲအစွမ်းမရှိရတာလားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ရဲ့ဒီမြေကြီးတွေကိုယ်တိုင်ကလက်မခံနိုင်တော့တာလားကျွန်တော်တို့ဝယ်လိုက်တဲ့ဓမ္မဩဇာတွေကအပင်နေစီမရောက်သွားပဲနဲ့ရေထဲမှာပါသွားတယ်အဲ့ဒါဘာလို့လဲဆိုလို့ရှိရင်ဒီမြေဩဇာကိုဆွဲထိန်ထားပြီးမဲ့ကာဗွန်ဆိုတဲ့ဓာတ်ပစ္စည်းတစ်ခုကမြေကြီးထဲမှာကုန်ခန်းသွားလို့ပါပဲဒီနေ့ DVD မှာတော့ကျွန်တော်တို့ရဲ့ငွေတွေကိုကဲတွင်ပြီးမဲ့ကျွန်တော်ရဲ့မြေဩဇာတွေကိုပို့ပြီးတော့ထိထိရောက်ရောက်ဖြစ်စီမဲ့မြေကြီးတွေကကာဗွန်အကြောင်းကိုကျွန်တော်ဒီနေ့ပြောပြပေးမှာဖြစ်ပါတယ်ရိုးရှင်းရှင်းနဲ့ပြောရမယ်ဆိုလို့ရှိရင်မြေကြီးထဲမှာရှိတဲ့ကာဗွန်ဓာတ်ဆိုတာကတည်ရွက်စေးတွေတရိတ်ဆန်ခြေတွေကောက်ရိုးစားတဲ့ဒီတဘာဝပစ္စည်းတွေကဆွေးမြေ့ပြီးတော့ကြံခဲ့တဲ့အရာကိုခေါ်တာပါပဲဒီဟာကိုမြင်သာအောင်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ဒီမြေကြီးထဲမှာရှိနေတဲ့ကာဗွန်ဓာတ်ကတန်လိုက်တုံးလေးတွေနဲ့ပုံစံတူတယ်ကျွန်တော်ကြွေးလိုက်တဲ့မြေဩဇာတွေထဲမှာမြေဩဇာတွေကဒီအပေါင်းဓာတ်လက္ခဏာဆောင်တဲ့အာဟာရဓာတ်တွေပေါ့နော်ဆိုတော့ဒီကာဗွန်ကကြတော့အနှုတ်ဓာတ်ရှိတဲ့အချိန်မှာဒီတန်လိုက်လိုမျိုးကျွန်တော်မြေဩဇာထဲမှာရှိတဲ့အာဟာရဓာတ်တွေကိုသူကဆွဲဖန်ထားလိုက်တယ်နောက်တစ်ခုကဒီကာဗွန်ကမိုးရွာမယ်ဆိုလို့ရှင်လေဒီရေတွေနဲ့ပါမသွားအောင်လို့ကာဗွန်ကနေပြီးတော့ဒီအာဟာရဓာတ်တွေကိုမြေဩဇာတွေကိုဖမ်းယူထားပေးတယ်ဆိုတော့နေပူမယ်ဆိုလို့ရှင်လေအငွေ့မပြန်သွားအောင်လို့ဒီကာဗွန်ဓာတ်ကနေပြီးတော့အာဟာရဓာတ်တွေကိုဖမ်းယူထားပေးတယ်ဆိုတော့ဒီအပင်ကလိုအပ်တဲ့အချိန်ကြတော့မှဒီမြေကြီးတွေကနေပြီးတော့သူကအပင်ကနေပြီးတော့ယူသုံးဆွဲလိုက်ရုံပဲပေါ့နော်ဆိုတော့ဒီကာဗွန်ဓာတ်ကအာဟာရဓာတ်တွေမကပါဘူးကျော်ဒီရေဓာတ်ကိုပါကာဗွန်ကနေပြီးတော့ဆွဲထိန်ထားနိုင်စမ်းရှိပါတယ်အဲ့တည်းကြောင့်မလို့အခုလိုမျိုးပြောင်းလဲလာတဲ့ရာသီဥတုအနေနဲ့ဆိုလို့ရှိရင်တင့်တော်အောင်လိုက်ရောညီထွေးအောင်လိုက်ကျင့်ကြံမှုရာအတွက်ဆိုကျော်မြေကြီးထဲမှာရှိတဲ့ကာဗွန်ဓာတ်ကပိုပြီးအရေးကြီးဆုံးဖြစ်ပါတယ်ဆိုတော့ကာဗွန်ဓာတ်ကိုပြန်လည်ဖြည့်တင်ပေးဖို့လိုပါတယ်ဆိုတော့ကာဗွန်မရှိတော့ဘူးဆိုလို့ရှိရင်ဒီတန်လိုက်မရှိတော့အဲတစ်တုံးတစ်တာတုံးကြီးလိုဖြစ်သွားမယ်ပေါ့နော်မြေဩဇာတွေထဲလိုက်တယ်ဆွဲထားပြီးမဲ့သူမရှိတဲ့အချိန်မှာရေလာပဲဆိုလို့ရှင်လေရေနဲ့ပါသွားမယ်အဲနေဘူးလာပြီဆိုလို့ရှင်လေရေငွေနဲ့ပြန်သွားမယ်ဒီနှစ်တိုင်းနှစ်တိုင်းမှာဒီမြေဩဇာဘုရီအများကြီးကျွန်တော်ပို့ပို့ပြီးတော့ကုန်နေရတယ်ပေါ့နော်အရင်ခေတ်တွေတုန်းကတော့ဒီမြေကြီးတွေကကောင်းခဲ့တယ်ဆိုပေမဲ့အခုကဘာလို့ကာဗွန်တွေကုန်သွားတာလဲဆိုတော့အဓိကတရခံကိုရှာမယ်ဆိုလို့ရှင်တရခံ၃ယောက်ရှိပါတယ်ပထမတရခံကတော့မီးရှို့ခြင်းပါကျွန်တော်ငကိုတုန်းကဆိုလို့ရှင်လေယာဆိုင်ခင်းနေတဲ့မှာအမီးရှို့တဲ့ဒလီယာတော်တော်လေးရှားပါတယ်တစ်နှစ်လုံးမှမစဘာကဒီတစ်ချိန်နှစ်ချိန်လောက်ပဲစိုက်တယ်ပေါ့နော်အခုဆိုလို့ရှိရင်မြေကြီးကိုအလက်မပေးတော့ဘဲနဲ့တောက်လျှောက်သီးနှံတစ်ခုပြီးတစ်ခုစိုက်ကြတယ်စိုက်ကြတဲ့အချိန်မှာဒီသီးနှံအကျွမ်းကျန်တွေကိုမြန်မြန်ဖြည့်ရှင်းမှုရအတွက်ဆိုလို့ရှိရင်အလွယ်လန်းနီးလိုက်ပြီးတော့မှဒီသီးနှံအကျွမ်းကျန်တွေအကုန်လုံးကိုမီးရှို့ပြီးတော့ဖျက်ဆီးလိုက်ကြတယ်ပေါ့နော်အဓိကတရခံကတော့ဒါမီးရှို့တဲ့နေရာနေပြီးတော့ဖြစ်ပါတယ်ဆိုတော့ဒီကောက်ရိုးပြက်တွေကောက်ရိုးတွေအပင်အကျွမ်းကျန်တွေကိုမီးရှို့လိုက်တာမြေကြီးရဲ့ကိုပြန်ပြီးတော့ထင်မဲ့ဒီကာဗွန်တွေကိုမီးရှို့ပြစ်လိုက်တာ ਨੇ အထူးတူပါပဲနောက်ထပ်တရခံတစ်ယောက်ရှိပါတယ်ဆိုတော့အဲ့ဒီတရခံကတော့ကျော်ထဲထိုးတာတွေထဲထိုးထွင်ရတာတွေအရန်လွန်းလွန်းကျူးကျူးလုပ်တဲ့ဟာပါဘာဖြစ်လို့ဒီဟာကတရခံဖြစ်နေရတာလဲဆိုရင်မြေကြီးရဲ့ကိုထဲအကျဉ်းကြီးတွေခဏခဏထိုးလေလေတော့ဒီမြေကြီးထဲမှာရှိတဲ့ကာဗွန်တွေကအပေါ်တက်လာပြီးတော့မှဒီလေနဲ့ထိသွားမယ်အာပြီးလို့ချင်းနေရောင်ကြီးတွေနဲ့ထိသွားပြီးတော့အငွေ့ပြန်ပျောက်ဆုံးသွားနိုင်ချေပို့ပြီးတော့မြင့်ပါတယ်အဲ့တော့ကြောင့်မလို့လေအခုနောက်ပိုင်းဆိုလို့ချင်းဒီမရှုမထွန်းစိုက်ပျိုးရေးလိုဟာမျိုးတွေဒါမှမဟုတ်ချင်းလေဒီထွန်းရဲစိုက်ပျိုးမှုအ ਨੇ ဆုံးလုပ်တဲ့ဤစနစ်မျိုးတွေကိုစပြီးတော့ကျင့်သုံးလာကြတာဖြစ်ပါတယ်အာနောက်ထပ်တရခံတစ်ခုရှိပါသေးတယ်အဲ့ဒါကပါလဲဆိုလို့ရှိရင်ဒီဓာတုဆေးတွေမြေဩဇာတွေအလွန်ကျွံသုံးဆဲခြင်းပါဆိုတော့ကျွန်တော်ဒီပေါင်းသက်ဆေးတွေပိုးသက်ဆေးတွေဒီဟာတွေကိုအလွန်ကျွံသုံးတဲ့အချိန်မှာကျွန်တော်မြေကြီးထဲမှာရှိနေတဲ့ဒီကာဗွန်နဲ့တဟဇာတာဖြစ်နေတဲ့အနုစီဝါပိုးမာလေးတွေကတည်ဆုံသွားတယ်ပျောက်ဆုံးသွားတယ်ဆိုတော့ဒီဟာကကျွန်တော်ဒီကာဗွန်ရဲ့
ဒီစနစ်ကိုဂေဟာစနစ်ကိုဖြည့်ဆည်းပေးလိုက်တာနဲ့အတူတူပဲဖြစ်သွားပါတယ်တေခန်၃ရောက်ကိုပြန်ပြီးတော့ချုပ်မယ်ဆိုရင်မီးရှို့တာတွေရှိတယ်ထဲထိုးထွင်းရဲ့အလွန်ကျဉ်လောက်တာမျိုးတွေရှိမယ်အဲနောက်တစ်ခုကတော့ဒီဓာတ်ဆေးတွေကိုအလွန်ကျဉ်သုံးဆဲတာမျိုးတွေရှိပါတယ်ဆိုတော့ဒီ၃ခုချက်မို့လို့ကျွန်တော်မြေကြီးထဲမှာရှိတဲ့ကာဗွန်တွေကတနည်းထက်တနည်းဆုံးရှုံးရောနေသွားရတာဖြစ
ဆွေးနွေးချင်ပါတယ်ဆိုတော့ဖြည့်ရှင်တဲ့နီလန်လေးကတော့အများကြီးရှိပါတယ်ဆိုတော့ဒီဟာကတော့ဒီတောင်သူတွေလိုက်လို့ရလွယ်တဲ့နီလန်လေးနဲ့အရင်ဆုံးစချင်ပါတယ်ပထမတစ်ချက်အနေနဲ့ကတော့ကျွန်တော်တောင်သူတွေကိုတိုက်တွန်းချင်တာတောင်းဆိုချင်တာကတော့အပင်အကျွမ်းကျန်တွေရိုးပြက်တွေကိုမီးမရှို့ပါနဲ့တတ်နိုင်သလောက်မြေကြီးတွေကိုပြန်ဖုံးပြီးတော့ထည့်ပါမဟုတ်ဘူးဆိုလို့ရှိရင်လည်းမြေဆွေးပုံတာတွေဘုကာရှိလောက်တာတွေလုတ်ပေးပါအာဒါမှမဟုတ်ရင်လည်းအခုနောက်ပိုင်းဒီစက်တွေမှာရေသိမ်းစက်တွေမှာဆိုလို့ရှိရင်ဒီအပင်အကျွမ်းကျန်ရိုးပြက်တွေကိုတခါတည်းအဲဆင်းပြီးတော့မှပြန်ပြီးတော့မြေကြီးတွေကိုပြန်ဖြန့်ပေးတဲ့စက်တွေလည်းရှိလာပြီပေါ့နော်ဆိုတော့ဒီလိုစက်မျိုးတွေတုံးပြီးတော့ရေသိမ်းချွေလေးပြီးတာနဲ့ချက်ချင်းပဲဒီထဲနဲ့ဖြစ်ဖြစ်ပြန်ပြီးတော့ဖုံးတဲ့ပုံစံမျိုးလေးလုပ်ပေးပါဆိုတော့ကိုမြေကြီးရဲ့နေဆွဲထုတ်လိုက်တဲ့အာဟာရတွေကအပင်ထဲကိုရောက်သွားတယ်ဆိုတော့အဲ့အပင်တွေကိုအဲ့အပင်ရိုးပြက်တွေအကျွမ်းကျန်တွေကိုကျွန်တော်မြေကြီးရဲ့ပြန်ထည့်ပေးဖို့လိုရတယ်ဆိုတော့ဒါကတော့ဟိုလုတ်တင်တဲ့နီလန်တစ်ခုဖြစ်ပါတယ်ဆိုတော့ဒုတိယတစ်ချက်အနေနဲ့ကတော့အာတစ်ဆိုင်မျိုးစာထည့်ပေးတာပါတစ်ဆိုင်မျိုးစာထည့်ပေးခြင်းအပြင်မြေကြီးရဲ့ကိုဒီကာဗွန်နေအပြင်ကိုမှကျွန်တော်တို့စိုက်မဲ့တိနံနေအတွက်အဓိကလိုအပ်ချက်ဖြစ်တဲ့ဒီနိုက်ထရိုဂျင်နဲ့အခြားအာဟာရဓာတ်တွေကိုပါထည့်ပေးရတဲ့အထူးလိုပါပဲ။ကိုယ့်ရဲ့ဒီတိနံနေမစိုက်ခင်မှာပိုက်ဆံလျှော်ပင်လိုမျိုးဒီသစ်ဆေးမျိုးဩဇာပင်တွေကိုစိုက်ပြုတ်ပြီးတော့မှဒီအပင်တွေပန်းမပွင့်ခင်မှာအာပန်းမပွင့်ခင်အပင်တွေစိမ့်ဆိုနေတော့မှာပဲမြေကြီးတွေကိုထည့်ထိုးပြီးတော့မြုပ်လိုက်ပါပေါ့နော်။ဆိုတော့ဒီနီလန်ကအာပတ်စံကုန်ကြတတ်တာပြီးတော့ကာဗွန်တွေထည့်ပေးတဲ့အပြင်ကိုကိုစိုက်မဲ့တိနံအတွက်ကိုအာဟာရဓာတ်တွေအများကြီးဖြည့်သွင်းရလဲရောက်ပါတယ်။အဲနောက်ထပ်နီလန်တစ်ခုနေနေကတော့ကျွန်တော်ဒီစပက်ခွန်မီးသွေးလိုမျိုးပေါ့နော်။အာစပက်ခွန်မှမဟုတ်ဘူးပေါ့နော်။ကျွန်တော်ဒီပြောင်ယိုမီးသွေးလိုဟာမျိုးပဲဖြစ်ဖြစ်ဒီအခြားတိနံအကျွမ်းကျန်တွေရဲ့ကျွမ်းကျန်တွေကိုဟိုမီးကျွမ်းသွားအောင်ရှူတာမျိုးမဟုတ်ဘဲနဲ့မီးသွေးပုံစံဖြစ်သွားတဲ့နီလန်ဟိုရှိပါတယ်။ဆိုတော့ဒီနီလန်ကတော့အစိမ်းအောင်လမ်းမှာအများကြီးရှာပြီးတော့ဖတ်လို့ရပါတယ်။ဆိုတော့ဒီလိုမျိုးဟိုဇီဝမီးသွေးတွေဒီဘိုင်ဝရှာလို့ခေါ်တဲ့ဇီဝမီးသွေးတွေကိုကျောင်းမြေကြီးထဲမှာပြန်ပြီးတော့ထည့်ပေးဖို့လိုပါတယ်။ဒီဇီဝမီးသွေးကိုထည့်မယ်ဆိုလို့ရှိရင်သူကရိုးရိုးမြေဆွေးလိုမျိုးမဟုတ်ဘဲနဲ့ဒီမြေကြီးထဲမှာဒီကိုယ့်ရဲ့ဒီကာဗွန်ဓာတ်တွေကိုနှစ်တည်းအကြာကြီးဆက်ရှိနေအောင်လို့ထိမ့်သိမ်းနိုင်စွမ်းရှိရတဲ့အတွက်ကြောင့်မလို့ဒါအခုနောက်ပိုင်းမှာဆိုလို့ရှိရင်ဒီဇီဝမီးသွေးထည့်တဲ့ဟာတွေကနိုင်ငံတကာမှာဆိုလို့ရှိရင်လည်းအားပေးအမြောက်ပြုလာကြတယ်ပေါ့နော်ဒီဇီဝမီးသွေးတွေထည့်မယ်ဆိုရင်ဒီကာဗွန်ခရက်ဒစ်နေနဲ့ပြန်ပြီးတော့ဟိုပေးတဲ့လုပ်ငန်းစဉ်မျိုးတွေပါရှိလာကြပါပြီဆိုတော့ဒီမီးသွေးတွေကဘယ်လိုပုံစံမျိုးလောက်တာလဲဆိုတာတွေတက်လက်စားတွေကျွန်တော်ရှင်းပြချင်ပါတယ်ဒီမီးသွေးမှာဆိုလို့ရှိရင်ဒီသူ့ရဲ့ပတ်ချာလဲမှာဒီအပေါက်လေးတွေအများကြီးပါတယ်ပေါ့နော်ဆိုတော့ဒီအပေါက်လေးတွေအများကြီးပါတဲ့တချောင်မလို့ဒါကရေမြုပ်တစ်ခုလိုမျိုးဒီမြေကြီးထဲမှာရောက်လာတဲ့ရေတွေကိုသူကစုပ်ယူထားပေးတယ်စုပ်ယူထားပြီးတော့မှဒီကိုယ့်ရဲ့စိုက်ခင်းကမိုးခေါင်နေတဲ့ရေလိုအပ်နေတဲ့ချိန်ကြတော့မှဒီအပင်ကိုဖြည်းဖြည်းနဲ့ပြန်ပြီးတော့လွှတ်ပေးတာမျိုးတွေဖြစ်တယ်ဆိုတော့နောက်မြင်သာအောင်ပြောလို့ရှိရင်တော့ဒီမီးသွေးတွေကဒီအနုစီဝါပိုးမွှားလေးတွေအတွက်ဆိုလို့ရှိရင်ဒီသူတို့ခိုးအောင်လို့ရတဲ့ဟိုတယ်တလုံးကိုစောက်ပြီးလိုက်တာ ਨੇ အတူတူပါပဲဆိုတော့အဲ့တဲ့အကြောင်းလို့ဒီမီးသွေးကိုဟိုထည့်ပေးဖို့လို့လေဆိုတော့မီးသွေးထည့်ရင်တော့ဒီတိုင်းပဲမထည့်ပဲနဲ့ဒီနွားချေတို့ဒါမှမဟုတ် EM တို့ ਨੇ တေချာနှက်ပြီးတော့မှထည့်ပေးလို့ရှင်တော့ဒါအာနိသင်အကောင်ဆုံးရတာပေါ့ဗျာတခွဲကန်းထဲမှာစမ်းသက်စရာမလိုတဲ့နီလန်၃မျိုးကျွန်တော်ပြောပြပေးချင်ပါတယ်ဆိုတော့ပထမနီလန်တစ်ခုအနေနဲ့ကတော့ဒီမြေကြီးရဲ့အရောင်နဲ့မြေကြီးရဲ့ဖွဲ့စည်းတဲ့ပုံစံကိုကြည့်ပြီးတော့ကျွန်တော်ကာဗွန်ဘလောက်ကြံသေးလဲဆိုတဲ့ဟာကိုခံမှန်းလို့ရပါတယ်ပထမအနေနဲ့ကတော့ဒီမြေကြီးကိုမျက်စိနဲ့ကြည့်ရပါဘောနော်ဆိုတော့ဒီမြေကြီးရဲ့အရောင်ကဖြုတ်တော့အရောင်တွေဖြစ်နေမယ်နောက်တစ်ခုက6သွားပြီဆိုလို့ရှိရင်အုတ်ခဲလိုမျိုးမာကျော်ကြစ်လက်သွားပြီးတော့အကွဲသွားတာမျိုးတွေဆိုလို့ရှိရင်ဒါကဒီမြေကြီးထဲမှာဆိုရင်ကာဗွန်မရှိသလောက်ပါပဲကျွန်တော်စဘာခင်းတွေမှာဆိုတွေ့ပါလိမ့်မယ်ဟိုရေမရှိတော့ဘူးဆိုရင်ပကြားကြီးတွေအကွဲလာပြီးတော့မှမာတင်းပြီးတော့ခြောက်ကတ်သွားတာမျိုးတွေပေါ့နော်ဒါတွေကအနေရအများစုမှာလည်းတွေ့လာရပါတယ်အဲပြီးလို့ရှိရင်ဒီမိုးရသည်မှာဆိုလို့ရှိရင်လည်းမြေကျွန်းနာတွေတို့ဒါမျိုးတွေလည်းအများကြီးဖြစ်ကြတယ်ပေါ့နော်ဆိုတော့ဒီလိုမြေကြီးတွေမှာဆိုလို့ရှိရင်ဒီကာဗွန်ဓာတ်တွေကမရှိသလောက်ပါပဲနောက်ကာဗွန်ကျယ်ဝတဲ့မြေကြီးအရောင်ဆိုတော့ကအရောင်ကမဲနဲ့နေပြီးတော့မှဒီလက်နဲ့ကန်ကြည့်လိုက်မယ်ဆိုလို့ရှိရင်လည်းအဲ
马到那伊么好里边的，伊鸡毛路苗拔皮哦，努伊尼的崩山苗啵喏，所以留下苗树路线喏，地面积啊，高分的面尼也路表路也罢嘞。那天你俩，你那个咯，你地缸是不是有设施的吧？地缸你个地面积的嘛是的。这水车的个，比如啊，沙道比较嘛，泥塘加吧嘞。你这水车是啦，加温我表达吧呗。所以这水车没洗了不是路线，地地缸里个来的面积的嘛，拉比较泥些，叫么洗了吧？过去面积有，我那地特别不吃来了，都进来路嘛，地地缸下缸啊，你比较西缸老体样对面是路线咯，但过面积啊，去你缸内啵喏。啊路嘛没对呀了不是路线咯，地地缸老嘛没泥奶奶面积偏泥比是咯，过去面积嘛加温的没洗泥不是的下午打的包包。那天你两个去玩了，但你两个去嘛？那你两个去啊？咯，第几块呢？三台比较挤啊吧？第三不零一挤就几块那龙修哪个没？第这龙呢嘛？搞我们是的，第二级超过车来没？那天那天判过这龙呢嘛？就录取第没那里的二级有车来没？啊，有没有车他的？第判过这龙有寄来的呢？地面积啊，地盘块太有小比比轻嘛呗，标温大比较，脑筋大的是六千元，地面积嘛，高温他们十五度，标度也罢嘞。把这路来说，地高温啊，地面积的嘛，地高温有衰减差别啊，现在在讲么路，地高温十六五十六千元，今年提来单的，六十股飙升大嘞，六十股脑筋大嘞，不呢，说地路还没有撇嘞，十六千元地面积啊，地高温在年年还没有标度也罢嘞，说脑筋这块地每年你的。面积有几来米是六千元，第高温时的面积啊，几来嘛，对比哦，没标嘞，没标过多吧？有，所以都把嘞，大面的豆花哇，大面的面积的个，第不能也奥起哩嘛，多比哦，太呢比哦嘛，是啊嘞，而且伊脑子没多吧？有，所以第六你阿片，我也的面积个高温的，四尼啦、米尼啦，所以哈里个第尼两尼呢，三台比哦，记录下吧嘞。好，今朝一 video 里几笔多的思路先咯。当你有交流你呢，我那个月的来看我边边哦，多边哦，三几百哦。比如先，今朝表格里哈里呢，不老提样概念模式嘞，所以好，今朝一的 video 里嘛，买些里边那边边吃吧哦。所以阿龙哥，继续的嘛嘞。